ပြီးခဲ့တဲ့လကအသက်59နှစ်ပြည့်သွားခဲ့တဲ့ထိုင်းဝန်ကြီးချုပ်ဟောင်ရှင်လက်ရှင်နာဝဟာလာမယ့်12လအတွင်းထိုင်းကိုပြန်လာဖို့ရှိကြောင်းထိုင်း PBS ဝကဖော်ပြခဲ့ပါတယ်။မိမိမှသာအခွင့်အလမ်းရှိခဲ့မယ်ဆိုရင်နောက်နှစ်မွေးနေ့ပွဲကိုတင်တုံးနဲ့အတူကျင်းပခြင်းပါတယ်။အဲ့ဒီလိုကျင်းပနိုင်ပါမလားလို့ရင်းလက်ကဇွန်လ23ရက်နေ့မှာဗန်ကောက်မြို့ကိုဗီဒီယိုကောခေါ်ဆိုမှုမှာသူရဲ့ထောက်ခံသူတွေကိုမေးမြန်းခဲ့တာပါ။ပြီးခဲ့တဲ့လကဗန်ကောက်မြို့တော်မှာရှိတဲ့တသင်မီသားစုရဲ့ဆိုင်းအိမ်နဲ့နှိရှိရက်ကွက်တခုမှာမွေးနေ့ရှင်ရင်လက်မပါဘဲမွေးနေ့ပွဲကိုကျင်းပခဲ့ပါတယ်။ရင်လက်ဟာလက်ရှိမှာလန်ဒန်မြို့ဗြိတိန်နိုင်ငံမှာနေထိုင်လျက်ရှိကြောင်းသူရဲ့လူမှုမီဒီယာပို့တွေအများသိရပါတယ်။ရင်လက်ရဲ့သူမဖြစ်ပြီးအာနာရဲ့ဖြူတိုင်းပါတီကောင်ဆောင်ပေတုံတန်ရှင်နာဝတ်ကရင်လက်စီကိုလာရောက်လည်ပတ်မယ်လို့ကတိပြုထားတဲ့ Instagram မွေးနေ့ message ကိုတင်ခဲ့ပါတယ်။ဒါပေမဲ့မိမိတို့ထိုင်းကိုပြန်ရင်အန်ဒီလည်းအတူတူပြန်လိုက်ခဲ့ပြီးမိမိတို့နဲ့အတူနေရင်အကောင်းဆုံးဖြစ်ပါလိမ့်မယ်လို့ရင်လက်ရဲ့အကိုတက်စင်ရဲ့သမီးအငယ်ဆုံးဖြစ်တဲ့ပေတုံတန်က Instagram မှာရေးသားခဲ့တာပါ။ April အတွင်းကထိုင်းနဲ့တကူစုတောင်းမှာတက်စင်ကလာမယ့်နှစ်ဆောင်းခရန်ရေးကစားပွဲတော်မှာရင်လက်နဲ့အတူသူတို့ရဲ့မိုးရက်စာတီးဖြစ်တဲ့ချင်းမိုက်မှာကောင်းမှုကုသိုလ်တွေပြုလုပ်လို့ကြောင်းပြောကြခဲ့တာပါ။ရင်လက်ကဒီနှစ်ထဲမှာပြန်လာခြင်းနေတာပါ။ဒါပေမဲ့သူ့ဘယ်အချိန်ပြန်လာမလဲဆိုတာကျွန်တော်မသိပါဘူးလို့တက်စင်ကပြောကြခဲ့ပါတယ်။April 14ရက်နေ့ကမိသားစုနေမှာလဲတဆင်ကသူထိုင်းကိုပြန်လာပြီးမိသားစုနဲ့အတူနေထိုင်ရခြင်းဟာပြည်ပြေးဘဝနဲ့ပြည်ပမှာနေထိုင်ရခြင်းတပို့ပြီးပျော်ရွှင်စရာကောင်းကြောင်းပြောကြခဲ့တာပါအာနာသိန်းခံခဲ့ရတဲ့တဆင်ဟာပြည်ပြေးဘဝနဲ့ပြည်ပမှာ15နှစ်ကြာနေထိုင်ခဲ့ပြီးနောက်ပြီးခဲ့တဲ့နှစ် August လကထိုင်းနိုင်ငံကိုပြန်လည်ရောက်ရှိခဲ့ပါတယ်အဲဒီနောက်ထောင်ဒဏ်8နှစ်ချမှတ်ခံခဲ့ရပေမဲ့လည်းဘရင်ရဲ့ပြစ်ဒဏ်လျှော့ပေါ်မှုခံဝန်ကတိတို့နဲ့အခုနှစ်အစောပိုင်းမှာပြန်လည်လွတ်မြောက်လာခဲ့တာပါ